မန္တလေးတိုင်းဒေသကြီးအတွင်းပထမဆုံးအကြိမ်အဖြစ်မြမဆုံဦးတီထွင်ပွဲတော်ကိုလာမယ့်ဖေဖော်ဝါရီလ3ရက်နေ့နဲ့4ရက်နေ့တို့မှာကျင်းပပြုလုပ်ဖို့ရှိတယ်လို့သိရပါဗျ။အဲ့ဒီပွဲတော်ကိုတော့မန္တလေးမြို့ရှိမြမ Institute of Information Technology MIIT မှာကျင်းပပြုလုပ်မှာဖြစ်ပြီးပွဲတော်ကျင်းပပြုလုပ်မယ့်အကြောင်းအရာတွေနဲ့ပတ်သက်ပြီးဇန်နဝါရီလ25ရက်နေ့မနက်ပိုင်းကမန္တလေးတိုင်းဒေသကြီးလူငယ်ဆွန်ဦးတီထွင်လုပ်ငန်းရှင်များအသင်း MRYEA ရုံးခန်းမှာသတင်းစာရှင်းလင်းပြောကြားခဲ့ပါဗျ။မြမဆွန်ဦးတီထွင်ပွဲတော်ကိုမန္တလေးတိုင်းဒေသကြီးလူငယ်ဆွန်ဦးတီထွင်လုပ်ငန်းရှင်များအသင်းမှပြည်တွင်းဆွန်ဦးတီထွင်သူများအကြားကိုယ်ရဲချိတ်ဆက်မှုပုံမှုအားကောင်းလာစေဖို့ရည်ရွယ်ပြုလုပ်တာဖြစ်တယ်လို့မန္တလေးတိုင်းဒေသကြီးလူငယ်ဆွန်ဦးတီထွင်လုပ်ငန်းရှင်များအသင်း MRYEA ဒုတိယဥက္ကဋ္ဌဒေါ်တင်းတင်းကျော်ကအခုလိုပြောပါဗျ။အဓိကတော့ကျမတို့ကလူငယ်စုဦးတည်ဆောင်လုပ်ငန်းစုဖြစ်တဲ့အတွက်လူငယ်တွေအတွက်ကိုကျမတို့က startup လုပ်နေတဲ့လူငယ်တွေအတွက်ကိုကျမတို့ကဒီ investor တွေနဲ့ချိတ်ဆက်ပေးဖို့အတွက်လေလုပ်ငန်းစလုပ်နေတဲ့လူငယ်တွေကိုပြည်တော်မြောက်ပေးချင်တာရင်ဒီ investor လုပ်ချင်တဲ့လုပ်ငန်းရှင်ကြီးတွေအလွယ်တကူချိတ်ဆက်နိုင်ဖို့အတွက်ကိုကျမတို့ကဖန်တီးပေးတာဖြစ်ပါတယ်ကျမတို့ဒီပွဲမှာဒီအောင်ကိုနိုင်ငံတော်မှာလည်းပဲဒီနိုင်ငံနဲ့ကျမတို့နိုင်ငံအောင်ကျမတို့လူငယ်စုဝင်တွေပေါ်ထုတ်မယ်ပြတ်ခါကြလူငယ်တွေကိုလည်းတစ်ခက်တလဲပြည်တော်ပြောက်ပြရတဲ့အတွက်ကျမတို့ကတော့လူငယ်တွေများများဒီပွဲကိုပါဝင်စီခြင်းနဲ့အဲ့ဒီပွဲတော်မှာတော့စီးပွားရေးလုပ်ငန်းစုကြီးများနဲ့အသေးစားအလက်စားလုပ်ငန်းများမှလုပ်ငန်းရှင်များရဲ့ဆွေးနွေးပွဲများဟောပြောပို့ချမှုများပြုလုပ်တော်မှာဖြစ်ပြီးငွေကြေးအရင်းအနှီးများအတွက်ရင်းနှီးမြှုပ်နှံသူများနဲ့တွဲဆောင်ချိတ်ဆက်ခြင်းများစုဦးလုပ်ငန်းရှင်များအတွက်လမ်းပြဆွေးနွေးပညာပေးခြင်းများအချိန်ကြိုတင်နှံများကိုလည်းထည့်သွင်းကျင်းပသွားမယ်လို့သိရပါတယ်။လူငယ်စုဦးတည်ထွင်လုပ်ငန်းရှင်တွေနဲ့ပတ်သက်ပြီးစီးပွားရေးလုပ်ငန်းရှင်တွေနဲ့ပေါင်းကူပေးဖို့ကျင်းပတာဖြစ်တယ်လို့မန္တလေးတိုင်းဒေသကြီးလူငယ်စုတီထွင်လုပ်ငန်းရှင်များအသင်း MRYEA မှဒုဥက္ကဋ္ဌ3ဖြစ်သူဦးကိုကိုကြီးကအခုလိုပြောပါဗျ။အရင်တော့ဆိုရင်ကျွန်တော်လူငယ်တွေလုံးချင်တယ်ဆိုရင်အခက်အခဲရှိတယ်။အဲ့အခက်အခဲကိုနားထောင်ပြီးမဲ့လူလည်းရှိတယ်။ဖြည့်ရှင်းပြီးမဲ့လူလည်းရှိတယ်။အခုတော့နားထောင်ပြီးမဲ့လူလည်းရှိတယ်။ဖြည့်ရှင်းပြီးမဲ့လူလည်းရှိတယ်။အဲ့လိုဖြည့်ရှင်းလို့လည်းအသင်းတွေလည်းအခုကျွန်တော်တို့ MRYEA ကိုကိုပေါ်လာပါပြီ။အဲ့တော့ဒီလိုအသင်းတွေကကျွန်တော်တို့ကအဆိုရနဲ့စီးပွားရေးလုပ်ငန်းရှင်နဲ့ပေါင်းကူလည်းဖြစ်ပါလေ။အတော့ဒီရင်းနှီးမရှိတဲ့လူငယ်တွေနဲ့ရင်းနှီးရှိတဲ့လူငယ်တွေပေါင်းကူလည်းဖြစ်ပါလေ။နောက်နိုင်ငံတကာမှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေနဲ့လည်းပြည်တွင်းမှာရှိတဲ့စီးပွားရေးလုပ်ငန်းတွေပေါင်းကူဖြစ်ပါလေ။လူငယ်စုံတီထွင်လုပ်ငန်းရှင်များအသင်းကိုရန်ကုန်တိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တို့မှာဖွဲ့စည်းထားပြီးဖြစ်ကအခြားသောပြည်နယ်နဲ့တိုင်းတို့မှာလည်းဆက်လက်ဖွဲ့စည်းဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါဗျ။မြန်မာစုံတီထွင်ပွဲတော်မှာစီးပွားရေးလုပ်ငန်းကြီးများနဲ့အသေးစားလက်စားလုပ်ငန်းရှင်များအထက်ပြကန်းနေရာ90ကျော်ကိုရောင်းချပေးတော်မှာဖြစ်ပြီးဆိုင်ကမ်းပေါင်း30ကိုအခမဲ့နေရာချထားပေးဖို့ရှိတာလည်းဖြစ်ပါတယ်။အဲ့ဒီပြပွဲမှာတော့ပြကန်းစုစုပေါင်း100ကျော်ပါဝင်ပြသတော်မယ်လို့လည်းသိရပါတယ်။